မင်္ဂလာပါပြည့်ပြည့်မြည်မြည်တို့ရေဒီကနေ့မှာတော့ကျမကမူလတန်းဆိုအရွယ်အငယ်စဉ်အတ္တမိမိတို့ကိုတင်စားအခြေခံသဘောတရားလေးတွေသိရှိလာစေရန်နဲ့အရာလေးကိုခွဲခြားတတ်လာစေရန်အတွက်ပို့တော်လေးကိုဆက်ပြီးကစားပြပေးသွားမှာပဲဖြစ်ပါရဲ့ရှင်ကျမနဲ့အတူကစားဖို့မိမိလေးကိုဖိတ်ခေါ်ထားပါရဲ့ရှင်မင်္ဂလာပါမင်္ဂလာပါရှင့် မင်းရဲ့မင်းရဲ့မိုးပါရှင့်မင်းရဲ့မိုးပါဟုတ်ပါပြီမင်းရဲ့အသက်ဘယ်လောက်ရှိပြီလဲမင်းရဲ့ပါရှင့်မင်းရဲ့ရှိပါပြီဟုတ်ပါပြီဒီနေ့ဆရာမနဲ့တူတူပို့တော်လေးကိုဆက်ပြီးတော့ကစားကြရအောင်နော်ဟုတ်ပြီဆရာမကိုတစ်ကနန်းလေးရွေးပေးပါဦးဟုတ်ပါပြီကဘာရောင်လေးလဲမိုးရောင်လေးပဲဖြစ်ပါတယ်ဟုတ်ပါပြီဆရာမကိုနှစ်လေးရွေးပေးပါဦး ဒါပါရောင်လေးလေကြာရအကြာရောင်တော်ပါရဲ့မိမိကစမောကိုသုံးရွေးပေးပါဟုတ်ပါပြီဒါပါရောင်လေကြာရဘာရောင်လေးပဲဖြစ်ပါရဲ့စမောကိုလေးရွေးပေးပါဒါပါရောင်လေးလေမောရဘာရောင်လေးပဲဖြစ်ပါရဲ့ဟုတ်ပါပြီအာတော်လိုက်တာဒါပါရောင်လေးလေမိရမိရောင်လေးပဲဖြစ်ပါရဲ့ ရန်တော်လာတယ်မိရအဲ့ဆိုရင်ဆရာမကိုတိကတွေ၅ဒီရွတ်ပြပါဦးတိမိတောင်းနေနာမဟုတ်ပါဘူးတိကဘာရောင်လဲဟမ်ဒီတိကလေးကဘာရောင်လဲမိမရဒါလေးရောကျာရဒါလေးရောကျာရဒါလေးရောဟမ်ဒါလေးကဘာရောင်လဲဝါရဒါလေးရောမိရဟုတ်ပါပြီရန်တော်လာတယ် ဟုတ်ကဲ့ပါဒီလိုမျိုးပေါ့နော်တင်ကနန်းလေးကိုဆက်ပြီးကစားခြင်းအားဖြင့်တသားမိမိတို့ကအခြေခံရာလေးကိုသိရှိလာမယ်အခြေခံသိချသဘောတရားလေးကိုသိရှိလာမှာပဲဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်